별어봐 붙일 장래 서로봐 붙일 장래 ဟိုကျွန်တော်ရဲ့အခုသွားနေတဲ့ဟာအားလုံးမလူငယ်တွေနဲ့သွားနေတာကျွန်တော် normal တခုကြော်နေတာပေါ့နော်။ဘာပို့ပြီးတော့မတူတာဖြစ်မလဲ။ဘာပို့ပြီးကောင်းမလဲဆိုတော့အခုကအရင် focus လုပ်ပြီးတော့လုပ်နေတဲ့ကာလပေါ့နော်။သမီးတို့ကကြောက်အဲဟိုမျက်နှာစီကောင်းမှသိရပါဘော။မျက်နှာစီကောင်းမှသိချာသိရ။တကယ်ချင်းနေနဲ့သွားချက်သွားတော့ပြီးတော့စက်ကကြည့်ရောမှာ။အရက်ရှည်ရယ်လေအရက်ရှည်ရောပုနေသိစင်ပြိုစီးကျင်တာတောက်ကလည်းဒီလောက်ကြီးစီးကျင်တာဆိုလေဒီကောင်လေးကိုကတပ်ပုံမြင်လိုက်တယ်ဟွာအရန်ချောတယ်လေသူကဟိုအရက်ကလည်း6ပေကျော်တယ်သိရမလားဆိုတော့အဲ့ဒါဆိုโอเคတယ်ဆိုပြီးတော့ cool story နဲ့လည်းလိုက်တယ်ไลท์ดะซะอะไรไอ้หลูမျိုးပေါ့အားလုံးပေါင်းစည်းမိသွားတာပါ Henry San လည်းတကယ်တကယ်လှုပ်လှုပ်တဲ့ခါကျအရန် flexible ဖြစ်တယ်သူကတော့ဟိုပါဘော3မျိုးလောက်ရှိတယ်တစ်မျိုးကတော့ဒီမှာသင်တန်းတက်နေတဲ့လူတွေပေါ့เนาะနောက်တစ်မျိုးကကျတော့ကိုဒီစမာအလုံးလုံးနေတဲ့အမှုပညာရှင်တွေပေါ့ဟိုဆရာမတွေပေါ့เนาะအဲဟိုအဲ့လိုမျိုးပေါ့သူကဟိုလမ်းကြောင်းအများကြီးပေါ့လုံနေတာပေါ့เนาะသူကကျတော့သင်တန်းအကူမတက်မှာဒါပေမဲ့သူနဲ့ကမန္တလေးမှာတောင်းအောင်ကြာတော့တိခဲ့တဲ့တပည့်ပေါ့เนาะအဲသူကလည်းရန်ကုန်လာပြီးတော့အမှုပညာဝါသနာပါတဲ့ခါကျဒီမှာဟိုအမှုပညာနဲ့ပတ်သက်ပြီးတော့လှှရှားနေတာပေါ့เนาะလို့ရှားနေရနေပြီးတော့တို့ကလည်းပြီးခဲ့တဲ့နှစ်တွေတော့ fish cat ဆိုပြီးလောက်တယ်လေအဲ့မှာလည်းအများတမ်းပဲဒီကိုနဲ့ရင်းနှီးတဲ့တပည့်တွေပေါ့နော်ဟိုတော်တဲ့လူအကုန်လုံးခေါ်ပြီးတော့ဆိုပြတော့ तू ကအဲ့မှာတချင်းလေးလာဆိုဘူးတယ်ဒါဆိုတော့အခုကျတော့ तू ကအဲ့တချင်းလေးတစ်ပုဒ်ကိုတေစာလေးလှုပ်ချင်တယ်ပေါ့နော်လှုပ်ချင်တယ်ဆိုတာနဲ့အားနဲ့လှုပ်ပေးပြစ်တာပါဟုတ်သမီးကိုကန်ကောင်းတာပါဘာဖြစ်လဲဆိုတော့လွန်ခဲ့တဲ့သမီး9နှစ်လောက်ကပေါ့နော် NUAC မှာ first year first sem စတက်တော့ဆရာပထမရန်ကုန်ကျောင်းမှာရှိတာအဲ့မဲ့သမီးတို့စတက်တဲ့နှစ်မှာပဲဆရာမန်းလေးကိုပြောင်းလာတဲ့တွေ့ရပါဘောနော်သမီးပထမဆုံးဆရာကိုပုံစံဆရာသမီးအဲ့တချင်းလေးကိုအရင်ကြိုက်တယ်လှုပ်လို့ရမလားအဲ့လိုမျိုးသမီးအဲ့ဆရာပြောရပါဘောနော်ရရသမီးလှုပ်တေးကလည်းဘာမှမပေးနဲ့ဆရာကိုဆရာအကုန်လှုပ်ပေးမယ်ဘောသမီးပြောရင်ဒီရန်ကုန်မှာကြာတော့သမီးကတယောက်တည်းနေရပါဘောနော်နေရတက်လာဆိုဆရာ MTV ရိုက်တာအစားအကုန်လုံးဆရာပဲလိုက်ပြီးတော့လှုပ်ပေးရဆိုကျေးဇူးအများကြီးတင်တာဘောမောင်ရတယောက်တည်းအရင်တိုင်ပန့်နေသူအတန်သူကအတန်ကာလာလဲရှိတယ်သူရကိုပိုင်ဟန်လဲရှိတယ်ပေါ့နော်အဲ့ဒါနဲ့ OK လောက်အောင်ဆိုပြီးတော့အဲ့ဒါနဲ့လုပ်ပေးပြတာပါသူကဒါအရင်ဆုံးထွက်လာတဲ့ဗီဒီယိုဖြစ်သွားတာပေါ့နော်ကြံတဲ့လူတွေလည်းအများကြီးပဲနောက်မှာဆက်လုံနေဆက်တိုက်တော့အများကြီးထွက်လာအောင်ပါပေါ့နော်မင်းချက်တဲ့တချင်းတွေတော့ကောင်းနေတော့မေးအတိုင်းကိုဆရာဒါရိုက်တာလောက်တာဆိုတော့ကိုလည်းစိတ်တိုက်လေပြောချင်တာပြောလဲရပါတယ်အောင်လားမတခြားဒါရိုက်တာနဲ့ကြောက်ဟိုအားနာရတာပါရှိသေးတယ်ဆိုတော့ခုကြောက်ကိုလူတွေပဲဆိုတော့အကုန်လုံးကသမီးဒီလိုလေးလိုချင်တယ်ဒီလိုလေးလိုချင်တယ်အကုန်အတိအကျအကုန်ပြောလို့ရပါဘောသူကလည်းအိုင်ဒီယာရှိတယ်သူကလည်းဘာလေးလုပ်ချင်တယ်ဘလူလေးလုပ်ချင်တယ်ပြီးရင်ဟိုဒီ assistant director လုပ်တဲ့အဖွဲ့ A+ ပေါ့နော်သူတို့ကလည်းအိုင်ဒီယာရှိတယ်အဲ့ဒါအကုန်ပေါင်းလိုက်တာပါ main ကတော့ကိုကတာဝန်ယူလိုက်တဲ့သဘောပေါ့နော်ဒါပေမဲ့အားလုံးအိုင်ဒီယာတွေပေါ့သူတို့စိတ်ကြိုက်လို့ကြပါဘောနော်အဲ့လိုမျိုးကျွန်တော်တို့ကဟိုကျွန်တော်ရဲ့အခုသွားနေတဲ့ဟာအားလုံးမလူငယ်တွေနဲ့သွားနေတာကျွန်တော် normal တခုကြော်နေတာပေါ့နော်ဟိုဘယ်လိုပြောမလဲကိုလုံးလို့ဘာထူးကြပြီးဘာပိုကောင်းမလဲဆိုတာကိုကျွန်တော်တို့ကစဉ်းစားတာပေါ့နော်စဉ်းစားတော့သူတက်တဲ့ဆန်သူတချင်းကလည်းဒါကအရင်ဆုံးထွက်လာတဲ့ချင်းဖြစ်လာတာပေါ့ဒါဆိုတီးတဲ့ပုံစံအစားကျွန်တော်တို့ကဘယ်လိုပိုအနုစိတ်မလဲပိုလို့ပိုပြီးတော့လေးနက်မလဲအဲ့ဒါတွေကိုကျွန်တော်တို့ကစဉ်းစားတာတယ်စဉ်းစားရပြီးတော့ဒီ MTV ရိုက်မယ်ဆိုတော့လေ story line ကိုအချမ်းမင်းကျွန်တော်စဉ်းစားလိုက်တယ်စဉ်းစားပြီးသူနဲ့ညှိတယ်သူကတော့ဘာဖြစ်ဖြစ် producer ပေါ့နော် producer ဆိုတော့သူနဲ့ညှိသူ့လည်း respect ထားတယ်ကိုယ့်တပည့်ဆိုရင်မလေအဒီလိုလေးဆိုရင်တော့ကောင်းမှာသူကလည်းလက်ခံတယ်အဲ့ဒီထက်မှလိုအပ်တဲ့ idea တွေထပ်ပြီးတော့ shape လုပ်တာပေါ့နော်အဲ့မင်းသားကကြတော့လေဒါအဓိကသူရွေးတာသူရွေးတာပေါ့ရွေးတော့ဒီကောင်လေးကိုကဓာတ်ပုံမြင်လိုက်တယ်ဟွာအရန်ချောတယ်လေသူကဟိုအရက်ကလည်း6ပေကျော်တယ်သိရမလားစာအရဆိုโอเคတယ်ဆိုပြီးတော့ cool story နဲ့လည်းလိုက်တယ်လိုက်တယ်ဆိုအဲ့အဲ့လိုမျိုးပေါ့အားလုံးပေါင်းစည်းမိသွားတာပါ Henry San လည်းတကယ်တကယ်လှုပ်လှုပ်တဲ့ခါကျအရန် flexible ဖြစ်တယ်အရန်ကတော့ nice ဖြစ်တယ်ပေါ့နော်ဒီကောင်လေးကဆိုတော့အားလုံးအဆင်ပြေတယ်တွားရိုက်တဲ့ location အစားကိုနေမျိုးစေးတို့ဆိုင်မှာတွားရိုက်တယ်နောက်ပြီးတော့စုလင်မှာအကုန်လုံးပေါ့နော်ပြောရမစံတော့အကူညီရပါတယ်ကိုနေမျိုးစေးတွေလည်းအကူညီပေးတယ် mixing ဆွဲတဲ့ကိုမျိုးစော်ဆိုလို့ရှိရင်လည်းသူ့စီကိုတွားပြီးတော့တရက်အချိန်ပေးပြီးတော့ပေါ့နော် mixing တိကျဆွဲတယ်ဘာလို့ဆိုတော့ဒီတမ်းရလုတ်တဲ့အမှုပညာတွေကဘာကပို့ပြီးတော့အဲတက်မလားလေးနဲ့မလဲဘာကပို့ပြီးတော့မတူတာဖြစ်မလဲဘာကပို့ပြီးကောင်းမလဲဆိုတော့အခုကအရန် focus လုပ်ပြီးတော့လုပ်နေတဲ့ကာလပေါ့နော်
သမီးတို့ကကြောက်အဲဟိုမျက်နှာစီကားမှတိရပါဘောမျက်နှာစီကားမှတိချာတိရအရင်တော့ကကြောက်ဟိုနီနီလေးအိမ်နဲ့တွားပြိုင်လာတာအဲဟာတိတ်တတိမထားမေးဘူးတကယ်ချင်းနေနဲ့တွားချက်တွားပြီးတော့စက်ကကြည့်ရောမှာဟာအရက်ရှည်ရလေအရက်ရှည်ရောသမီးကကြောက်အရက်ရှည်ရအရက်ရှည်ရောပိန်တော့ပိန်မယ်မယ်အရက်ရှည်ကကြောက်အဲ့လိုမျိုးပုနေတိတ်စင်ပြိုစီးချင်တာတောက်ကလည်းတော်တော်ကြည်စီးချင်တာဆိုလေသူက9ဘီ6ရှိတယ်ဟုတ်သမီးက9ဘီ6ကမှာတောင်းနေဆိုတော့တောင်းနေဆိုရှင်မမင်းသားအစီအပြေ9ဘီ8 9လောက်ဖြစ်သွားဆိုတော့ဟုတ်ဟုတ်ကဲ့ကျွန်တော်တို့ကအချိန်ကိုအများကြီးယူထားတာပေါ့နော်အများကြီးအရန်တော်တဲ့ကလေးတွေကိုလည်းကျွန်တော်တို့ကစုထားတယ်ပေါ့နော်တက်လန့်အရန်ရှိတဲ့ကလေးတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ကအနုပညာတွေကိုအဓိကတော့လှုပ်ရှင်လို့ပေါ့နော်အနုပညာလှုပ်ရင်လည်းအကျိုးတစ်ခုခုကိုဟိုဆောင်ကျင်တာပေါ့နော်အဲ့အခုကတော့အချိန်ကကြိုက်လာပြီလို့ပြောရမှာပေါ့အဲလုံနိုင်တဲ့လူလည်းအရန်များလာပြီတစ်ခုပြီးတစ်ခုလုံမဲ့ process season တွေလည်းရှိနေပြီပေါ့ဟုတ်ဒီတချင်းလေးကဟိုပါဘောကျွန်တော်လဲ music director ဘောဒီ MV director ကျွန်တော်တာဝန်ယူပြီးလုပ်တာတော့ကျွန်တော်လဲဟိုရင်ခုန်ပါတယ်ပြောမှာဒီဟာလေးတင်တော့အချင်းနေဘယ်လိုရှိမလဲပေါ့အဲဒါပေမဲ့နည်းနည်းလေးစောင့်ကြည့်တဲ့ခါကျတော့အခု2ရက်လောက်အတွင်းမှာပဲဟိုဗာလဲ 100k တွေပါဖြစ်သွားကြော်ဝါတာပေါ့နော်ကျော်ကျွန်တော်ဝမ်းသာပါတယ်သူ့လဲအားလုံး positive ဟိုဟာနဲ့ပဲအားပေးကြတာကိုတွေ့ရတယ်ပေါ့နော်ကျွန်တော်တို့ကတော့ကျွန်တော်တို့ကအရှိထွက်တဲ့လူမျိုးမဟုတ်ဘူးလေနောက်ကနေပဲတော့ပဲတကယ်ကိုရှိထွက်မဲ့လူတွေ supporting ပေးတဲ့လူတွေပေါ့เนาะအဲ့တော့ကျွန်တော်ကဘာဖြစ်ဖြစ်ဝမ်းသာပါတယ်။နောက်သူကလည်းခုနကျွန်တော်ပြောသလိုကိုပိုင်ဟန်ရှိပြီးသားလူတယောက်ကိုပိုင်အတွေးခေါ်ရှိတယ်ကိုပိုင်ခံစားချက်ရှိတယ်လူတယောက်ဆိုတော့ဒါအနုပညာလောကတွေကသူကရောက်လာမဲ့လူတယောက်ပါပဲဟုတ်။သမီးလည်းစူးစမ်းနေပါတယ်လို့တချင်းလေးလည်းပေါ့နော်ကိုကိုယ်တိုင်လည်းစိတ်တန်ကြရဲဆိုတော့တချင်းတော့တော့နားထောင်ကြည့်ကြပါတော့เนาะနားထောင်ကြည့်ကြတော့ပြောချင်ပါတယ်။နောက်လည်းတချင်းနေအများကြီးလို့ဟုတ်ရှိသေးပါတယ်။